accurate တန်ကကျွန်တော်ကြိုက်တဲ့ဗီဒီယိုကြီးဘယ်တော့မှမပြဘူးခင်ဗျာဖိလောက်တာပဲကြိုက်တဲ့ဗီဒီယိုတွေပဲ TikTok မှာအမြဲတမ်းကြည့်နေဆိုရင်တော့မှခင်ဗျားရဲ့ for you ပါဖိလောက်တာကြီးပြောအမြဲတမ်းပြမနေဘူးတကယ်တမ်းသူတို့ကဒီ skill ကိုဘယ်လောက်ဈေးဆိုပြီးတော့ရောင်းလို့ရတယ်ဒါပေမဲ့သူတို့မရောင်းဘူးအဲ့ဒီ game ထဲမှာပတ်စံပေးပြီးတော့ကျွန်တော်တို့လိုချင်တဲ့တနက်တွေ skill လှလှလေးတွေအဝယ်စားတွေဓာတ်ရိုက်ဝယ်လို့မရဘူးသူကတစ်တာဆိုတဲ့ဘောက်လေးကိုဝယ်ပြီးတော့ဖွင့်ရတယ်ကျွန်တော်တို့တွေညဘက်အိပ်ရမဝင်ခင်ဖုန်းခဏလောက်သုံးလိုက်အောင်မယ်ဆိုပြီးတော့ Facebook Reels TikTok ဗီဒီယိုလေးတွေကြည့်လိုက်တယ်အဲ့လိုကြည့်နေရနေပြီးတော့ကိုကြည့်တဲ့ဗီဒီယိုလေးတွေတွေ့တော့ဆက်ကြည့်မိသွားတယ်အဲ့ဒီလိုနဲ့အချိန်တွေက1နာရီ2နာရီလောက်ဘလို့ကုန်လို့ကုန်သွားမှမသိလိုက်ဘူးအဲ့လိုမျိုးဖြစ်ဘူးကြတယ်မလားဒါကျွန်တော်တို့ရဲ့အမှားတော်လည်းမဟုတ်ဘူးဗျဒီလိုတွေကျွန်တော်တို့အချိန်တွေအကြာကြီးစတိုက်သုံးပြီးအောင်နောက်ွယ်ကနေရည်ရွယ်ချက်ရှိဖန်တီးထားတဲ့အကြောင်းအရာတွေရှိနေတာကြောင့်ပါပဲအဲ့ဒီအရာတွေကအခုခေတ်လို TikTok short reel တွေမပေါ်ခင်အချိန်တွေကကိုရှိနေကြတာအရင်တော့ဆိုရင်ကျွန်တော်တို့ internet သုံးရတာအခုလောက်ထိအဆင်မပြေသေးဘူးဖုန်းနေနဲ့သုံးလို့မရသေးဘူးအင်တာနက် cafe လို့ခေါ်တဲ့အင်တာနက်ဆိုင်လေးတွေမှာတနာရီကို300 400 500ပေးပြီးတော့ကွန်ပျူတာနဲ့သုံးခဲ့ရတာ website တစ်ခုမှာကျွန်တော်တို့ကသတင်းမဲ့ဖတ်ပုံမဲ့ကြည့်စာမျက်နှာတစ်ခုရဲ့အဆုံးရောက်သွားရဆိုရင် next နောက်တစ်မျက်နှာဆိုတဲ့ခလုတ်လေးကိုကျွန်တော်ကနှိပ်ပြီးမှနောက်ထပ်တစ်မျက်နှာသွားတယ်ပေါ့ခင်ဗျားတို့အများနဲ့ကြည့်လေးရှိရဲ့အပြာရောင် background နဲ့ website လိုမျိုးပေါ့ဗီဒီယိုတွေကြည့်ပြီးတော့နောက်ထပ်ဗီဒီယိုတစ်ခုသွားကြည့်နေဆိုရင် next ဆိုတဲ့ခလုတ်လေးနှိပ်ရတယ်အဲ့လိုပုံစံမျိုးပေါ့အဲ့ဒီလိုမျိုးနှိပ်လိုက်ရတဲ့စက္ကန့်ပိုင်းလေးကတိတ်မတိတာပဲနဲ့ကျွန်တော်တို့ရဲ့အုံနောက်ကစာမျက်နှာတစ်ခုတော့ပြီးသွားပြီမင်းဆက်ဖတ်မှလားဒါမှမဟုတ်ရက်ပြီးတော့ဒါကိုပိတ်လိုက်တော့ပါလားအဲ့လိုမျိုးစိုးမကြကြဖို့အချိန်လေးတစ်ခုရတယ်ဆိုတော့အဲ့လိုသုံးနေရင်လည်းငါဘလောက်တောင်သုံးမှုပါကြီးငါဘယ်နှမိနစ်နာတော့ကြည်ဘူးပါကြီးဆိုတဲ့အတီတရားရသွားတော့အုံနောက်ကရက်ဖို့အခွင့်အရေးကပို့ပြီးတော့များတယ်အဲ့ဒါကြောင့်ပဲ Aza Rakin ဆိုတဲ့ developer တယောက်ကဒီ Next Cloud ကိုဖြုတ်ချဖို့အတွက်သူက idea တစ်ခုရခဲ့တယ်သူကအသုံးပြုတဲ့သူတွေပို့ပြီးတော့အဆင်ပြေနဲ့ချောချောမွေ့မွေ့ဖတ်လို့ရအောင်ဆိုတဲ့ရည်ရွယ်ချက်နဲ့ Infinite Score ဆိုတဲ့အဆုံးအစားမရှိပို့ဆွဲလို့ရတဲ့ဒီပညာတစ်ခုကိုတည်ထွင်ခဲ့တယ်အခုကျွန်တော်တို့သုံးနေကြတဲ့ Facebook Reels YouTube TikTok တွေမှာသုံးထားတဲ့နည်းပညာပေါ့ကျွန်တော်တို့ဖုန်းကို scroll လုပ်ပြီး post ဆွဲလိုက်တာနဲ့ဗီဒီယိုတွေကအဆုံးမရှိတော့ဘူးလေတပုတ်တပုတ်ကြိုက်တော့ကြည့်စမ်းအဆုံးဆိုတာဘယ်တော့မှမရှိဘူးဒါပေမဲ့သူ့ရဲ့တည်ထွင်ခဲ့တဲ့တကယ်ရည်ရွယ်ချက်ကတော့ရိုးရှိရှိလေးပဲအရင်တုန်းကလိုအသုံးပြုသူတွေကတစ်ခုနဲ့တစ်ခုအကူပြောင်းမှာ next ကိုနှိပ်ရတဲ့အချိန်တက်တာအောင်ပြီးတော့ပို့ပြီးတော့ smooth ဖြစ်အောင်သူကရည်ရွယ်ချက်နဲ့လုပ်ပေးခဲ့တာဒါပေမဲ့သူကိုယ်တိုင်တော့မသိခဲ့တဲ့အချက်ကသူတည်ထွင်လိုက်တဲ့ဒီ Infinite Score ဆိုတဲ့အရာကအခုအချိန်မှာကျွန်တော်တို့လူသားတွေရဲ့အချိန်တွေကိုစုပ်ယူမဲ့အကြီးမားဆုံးလက်နက်တစ်ခုဖြစ်သွားမယ်ဆိုတာပါပဲဥပမာပေးရမယ်ဆိုရင်ကျွန်တော်တို့ထမင်းပကံတစ်ခုတွေကထမင်းကိုစားတယ်ပေါ့အဲ့ဒီမှာကျွန်တော်တို့ထမင်းကကုန်သွားပြီဆိုရင်ငါတော့ထမင်းတစ်ပကံကုန်သွားပြီဆိုပြီးတော့ဘိုက်ဝမှန်းသိတယ်ဒါပေမဲ့စားလိုက်တိုင်းမှာအောက်ခြေကနေပြီးတော့အလိုလိုအဲ့ဒီပကံကပြန်ပြေးလာတဲ့ပုံစံမျိုးမော်ပကံမျိုးနဲ့စားနေရတယ်ဆိုရင်ကျွန်တော်ဘလောက်စားမိသွားပြီဆိုပြီးတော့အတိုင်းစားမရှိတော့ဘူးဘိုက်အင်းပြီးကျွန်တော်ဘိုက်မပြည့်မချင်းအဲ့လိုမထွက်မချင်းကျွန်တော်စားမိနေမှာတေးကြရလေကိုကတပကံဆိုတဲ့အသိစိတ်ကမရှိတော့ဘူးအဲ့တပကံအမြဲတမ်းပြန်ပြည့်နေတာဆိုတော့ Infinite Score ဆိုတာကအဲ့ဒီလိုအလိုလိုပြန်ပြည့်နေတဲ့မော်ပကံနဲ့ထမင်းစားနေရတယ်လို့မျိုးပဲဒီနေရာမှာနီးပညာကုမ္ပဏီတွေကကျွန်တော်တို့ရဲ့အုံနောက်အလွတ်လွတ်ပုံကိုတတိချာချာလေးသူတို့ကလေ့လာပြီးတော့အသုံးချသွားတာခင်ဗျားတို့တွေကာစီနိုယုံတွေကအသီးလေးတွေတန်းတဲ့ slot machine set လေးကိုတင်ပူးကြမှာလေးပဲလက်ကင်လေးကိုကျွန်တော်ဆွဲချလိုက်ရဆိုရင်အဲ့မှာပါတဲ့အသီးလေးတွေတန်းသွားပြီးတော့သူတို့သတ်မှတ်ထားတဲ့အသီးလေးတွေတန်းသွားရဆိုရင်ကျွန်တော်တို့ coin လေးတွေရမယ်တကယ်လို့မတန်းသွားဘူးဆိုရင်ကျွန်တော်တို့ဘာမှမရဘူးပေါ့တကယ်လို့ဘာမှမရသွားတဲ့အခါကျရင်ရောလူတွေကရက်သွားလားမရက်ဘူးနောက်တစ်ချိန်ဆွဲရင်တော့ရတော့တယ်ဆိုရင်မျှော်လင့်ချက်နဲ့စတိုက်ကြီးကျွန်တော်ဆက်ပြီးတော့စောကြတယ်ရတဲ့လူတွေကလည်းမရက်ဘူးငါတော့ဒီတော့ရသွားပြီထက်ဆွဲရတဲ့ထက်ရအောင်ပဲငါလက်ကြီးဘလောက်ကောင်းလဲဆိုပြီးတော့ထပ်ပြီးတော့ဆွဲလေးရှိတယ်အဲ့တော့ရတဲ့လူလည်းမရက်ဘူးမရတဲ့လူလည်းမရက်ဘူးပေါ့မရတဲ့လူတွေကြတော့နောက်တစ်ခါဆွဲရလောက်ခဲဆိုတဲ့မျှော်လင့်ချက်နဲ့စတိုက်ဆွဲကြတော့တာပဲဒီစနစ်ကိုစိတ်ပညာမှာကျွန်တော်တို့ variable reward system လို့ခေါ်တယ်ခံမလို့မရတဲ့စုလက်ပေးခြင်းတော့စုရမယ်မှန်းတော့သိတယ်ဘယ်အချိန်မှာဘလောက်ကြီးတဲ့စုရမလဲဆိုတော့မသိဘူးအဲ့ဒီမသိရတဲ့ခံစားချက်ကပဲလူတွေကိုကျွန်တော်တို့ဆွဲလန်းသွားစေတာပေါ့အဲ့ဒီသဘောတရားကိုအရှင်းဆုံးမြင်နေရတဲ့နေရာကတော့ဂိမ်းတွေပါပဲဥပမာကျွန်တော်တို့ PUBG ပတ်ကြီးပေါ့အဲ့ဒီဂိမ်းထဲမှာပတ်စံပေးပြီးတော့ကျွန်တော်တို့လိုချင်တဲ့တနက်တွေ skin လှလှလေးတွေအဝယ်စားတွေဓာတ်ရိုက်ဝယ်လို့မရဘူးသူကတစ်တာဆိုတဲ့ဘောက်လေးကိုဝယ်ပြီးတော့ဖွင့်ရတယ်အဲ့ဒီမှာရှားပါတဲ့ပစ္စည်းပါလာမလားကိုတကယ်လိုချင်တဲ့ skin တွေအဝယ်စားတွေပါလာမလားဒါမှမဟုတ်ဘာမှအသုံးမကျဘာမှအသုံးမဝင်တဲ့ဟာတွေပဲပါလာမလားဆိုတာကိုကန်ဆန်းရတယ်တစ်တာလေးပွင့်လာတဲ့ခါကျရင်ကျွန်တော်အချောင်လေးတွေမီးလက်ပြီးတော့လုံးဝအမိုက်စား animation လေးတွေနဲ့အဲ့ဒီအချိန်မှာကိုကရင်တခုံခုံနဲ့ပေါ့နော်တကယ်လို့ကိုလိုချင်တာရသွားရဲဆိုရင်တော့ပျော်မယ်မလိုချင်တာမရတဲ့အခါကျရင်ရောဟာနောက်တစ်ခါဖွင့်ရင်တော့တေချာပေါက်ရမှာဆိုတဲ့စိတ်နဲ့ကျွန်တော်ထပ်ပြီးတော့ဖွင့်ကြတယ်သူတို့ကလည်းအဲ့လိုမျိုးဖြစ်အောင်တမင်ကိုဖန်တီးထားတာတကယ်တမ်းသူတို့ကဒီ skill ကိုဘလောက်ဈေးဆိုပြီးတော့ရောင်းလို့ရတယ်ဒါပေမဲ့သူတို့မရောင်းဘူးအဲ့ဒီလိုမျိုးခံစားချက်ဖြစ်အောင်လို့ကျွန်တော် box တွေကိုကျွန်တော်ဖွင့်ခိုင်းတယ်ဒီနေရာမှာသူတို့နောက်ထပ်လှုပ်ထားတာတခုရှိတယ်ဒါပေမဲ့အာမခံပေးထားတာပေါ့ဒီမှာအကျိတ်30ဖွင့်ရင်
အဲ့ဒီထဲမှာမင်းလို့ကျင်တဲ့ skin ဒီ skin ကပါဖို့ပါမယ်အဲ့ဒီအချိန်30မှာဘယ်အချိန်မှာကြမယ်ဆိုတာကိုတော့ကိုကမသိရဘူးကိုကကန်ကောင်းလဲဆိုရင် box တစ်ခုနှစ်ခုဖွင့်တာနေရပါနိုင်တယ်ကန်ဆိုးတယ်ဆိုရင်တော့နောက်ဆုံးသူ box 30မှာပဲရနိုင်တယ်ပေါ့အဲ့ဒီလိုတွေပဲကိုလိုချင်တဲ့အရာလေးတစ်ခုရသွားဖို့အတွက်မတိမတာနဲ့ကျွန်တော်တို့ငွေတွေအများကြီးကုန်သွားတယ်ဂိမ်းကုမ္ပဏီတွေကအဲ့ဒီပစ္စည်းတန်ဖိုးကိုတော့ရောင်းစားတာမဟုတ်ဘူးသူတို့ကမျှော်လင့်ချက်နဲ့ရင်ခုန်တန်ကိုရောင်းစားသွားတာကျွန်တော်ဥမာပေးသွားတယ် slot ဆွဲတာပက်ကြီးတက်တာဖောက်တာကို TikTok short reel တွေအဲ့ဒါတွေပို့ဆွဲနေရတယ်ကျွန်တော်ရှင်းကြည့်လိုက်ပါကျွန်တော် TikTok မှာဗီဒီယိုတွေကြည့်ပြီးတော့ scroll လုပ်နေတဲ့အချိန်ကအဲ့ဒီ slot လက်ကင်တန်ကိုဆွဲချလိုက်တာဒါမှမဟုတ်ဒီပက်ကြီးဂိမ်းတွေကဘောက်တစ်ခုကိုဖွင့်လိုက်တာနဲ့အတိအကျကိုတူညီနေတာပါ TikTok မှာဗီဒီယိုတစ်ပုတ်ပို့ဆွဲလိုက်တယ်ဟာပြင်းစရာကြီးမကောင်းဘူးမကြိုက်ဘူးနောက်တစ်ခုကြော်လိုက်တယ်ဒါလေးကမစိုးဘူးဒီတစ်ခုကတော့မိုက်တယ်နောက်တစ်ခုမှကိုမကြိုက်တာပြမယ်နောက်တစ်ခုကျတော့ဒီဗီဒီယိုတော့မိုက်တယ်စိတ်ဝင်စားစရာကောင်းတယ်အဲ့ဒီလိုကောင်းတဲ့ဗီဒီယိုတွေတွေ့လိုက်တဲ့အချိန်မှာကျွန်တော်တို့ရဲ့အုံနောက်ထဲကနေဒိုပါမင်းဆိုတဲ့ဓာတ်မျိုးထွက်လာတယ်လူတော်များများအကြတော့ဒိုပါမင်းကိုပျော်ရွှင်စေတဲ့ဓာတ်လို့ထင်ကြတယ်တကယ်တော့ဒိုပါမင်းဆိုတာကဆန္ဒပြင်းပြစေတဲ့နောက်ထပ်လူကြီးအောင်လှုံ့ဆော်ပေးတဲ့ဓာတ်မျိုးပါပဲပထမဆုံးရေရတဲ့ကိုစိတ်ဝင်စားတဲ့ဗီဒီယိုတစ်ခုတွေ့လိုက်ရဆိုရင်အဲ့ဒီအချိန်မှာဒိုပါမင်းကဒီအလုံးရဲ့အရင်နဲ့ထွက်လာပြီးတော့နောက်တစ်ခုကဘာလာမလဲဒီထက်ပိုကောင်းတာလေးကိုငါ့ကိုပြပေးမလားဆိုတဲ့စိတ်နဲ့စတိုက်ကိုကျွန်တော်တို့ကစကိုးလုပ်ပြီးတော့ TikTok ဗီဒီယိုတွေ short တွေ video ကြည့်ကြအဲ့ကြည့်ချင်စိတ်ကိုဖြစ်ပေါ်စေတာပေါ့ဒီနေရာမှာ AI ရဲ့အခန်းကဏ္ဍတွေရောနောက်ကွယ်မှာ run နေတဲ့ algorithm တွေရောကျွန်တော်တို့ကိုအမြဲတမ်းစောင့်ကြည့်နေတာပါကျွန်တော်တို့က TikTok short reel တွေမှာဗီဒီယိုတစ်ခုကိုဘယ်နှခေါက်ကြည့်လဲဘယ်နှစက္ကန့်ထိကြည့်လဲဘယ်လောက်အချိန်ချင်းပြန်ကြည့်လဲအဲ့ဒီကြည့်နေတဲ့အချိန်မှာဘယ်နေရာလေးကြရင်ကျွန်တော်တို့ရက်ပြီးတော့ကြည့်လေရှိတယ်ပြီးတော့ဘယ်လိုဗီဒီယိုမျိုးကို like ပေးလဲကိုမှတ်ရေးလဲဘယ်ဗီဒီယိုကိုတော့ကျွန်တော်တို့ကချက်ချင်းမိနာနဲ့တန်းကြော်သွားလေပေါ့နော်ဒါဒီအကုန်လုံး algorithm ကတွက်ချက်နေတာပါalgorithm ကကျွန်တော်တို့ကြိုက်တဲ့ဗီဒီယိုကြီးဘယ်တော့မှမပြအောင်ခင်ဗျာဖိလောက်တာပဲကြိုက်တဲ့ဗီဒီယိုတွေပဲ TikTok မှာအမြဲတမ်းကြည့်နေဆိုရင်တော့မှခင်ဗျားရဲ့ for you ပါဖိလောက်တာကြီးပြောအမြဲတမ်းပြမနေဘူးမကြောက်ရင်ခင်ဗျားတို့သွားကြည့်ကြည့်ဘယ်တော့မှခင်ဗျားတို့ကြိုက်တာကြီးမပြအောင်ဘာလို့လဲဆိုတော့ကြိုက်တာတွေကြီးပဲကိုလူတယောက်ကိုအမြဲတမ်းပြသွားရရှိဒါရိုးဝါးလေးရှိကြတယ်အဲ့ဒါကြောင့်မလို့ algorithm ကတမင်တက်ပြေးစရာကောင်းတဲ့ဗီဒီယို2ခု3ခုလောက်ကိုခင်ဗျားတဘောကြမဲ့ဗီဒီယိုချားထဲမှာညှက်ပြီးတော့ပြပေးတာပေါ့ခင်ဗျားကြိုက်တဲ့ဖိလို့တဲ့ဗီဒီယိုပြမယ်ပြီးဂျားထဲမှာပြင်းစရာကောင်းတဲ့ခင်ဗျားတို့မကြိုက်တဲ့အခုလိုမျိုးဗီဒီယိုတွေဂျားထဲမှာ2ခု3ခုတော့ညှက်ပြပေးမယ်ပြီးရင်နောက်ထပ်ခင်ဗျားကြိုက်တဲ့ဖိလို့တာကိုပြပေးမယ်အဲ့ဒီလိုမျိုးရောသမားမှွေပြီးပြပေးတဲ့အတွက်ခင်ဗျားရဲ့အုံနောက်ကဒီဗီဒီယိုပြီးနောက်ထပ်ကောင်းတဲ့တစ်ခုကိုထပ်တွေ့နိုင်သေးတယ်နောက်တစ်ခေါက်ပို့ဆွဲလိုက်တဲ့ဆိုရင်ငါကြိုက်တဲ့ဗီဒီယိုလာနိုင်သေးတယ်ဆိုတဲ့မျှော်လင့်ချက်လေးနဲ့ချိန်တွေကုန်မသိကုန်သွားအောင်ဆက်ပြီးတော့သုံးနေမိအောင်ကျွန်တော်လှုပ်လိုက်တာပေါ့နော်ကျွန်တော်တို့တွေက screen ပေါ်မှာဗီဒီယိုလေးကိုကြည့်ပြီးတော့ပျော်နေတတ်ပေမဲ့တကယ်တမ်းကျတော့ကျွန်တော်တို့ကိုယ်တိုင်ကအဲ့ဒီ algorithm ရဲ့ကစားကွင်းတွေကအရုပ်ကလေးတွေဖြစ်နေခဲ့တာပါပဲအချိန်ကြီးကြာလာတဲ့မြာကျွန်တော်တို့ရဲ့ ion site နိုင်စွမ်း attention span တွေတဖြည်းဖြည်းနဲ့တိုးတောင်းလာခဲ့တယ်ကျွန်တော်တို့တွေကစာအုပ်တအုပ်ကိုပြီးတဲ့အထိဖတ်ဖို့မပြောနဲ့ငင်ငင်လေးထိုင်ဖတ်ဖို့အထိတောင်ကျွန်တော်တို့ကခက်လာတယ်ပေါ့နော်ဘောလုံးပွဲကြည့်နေတယ်ဆိုရင်လည်းအရင်တော့လို့ဘောလုံးပွဲကိုပဲကျွန်တော် ion set ပြီးတော့ကြည့်တယ်မရှိတော့ဘူးဘောလုံးပွဲတော့ဖွင့်ထားတယ်ဒီမှာလက်ကကျွန်တော်ဖုန်းသုံးနေတယ်ဖုန်းကနေပြီးတော့ဘာသတင်းတက်လာလဲကျွန်တော် Facebook ကြည့်နေတာမျိုးကျွန်တော်တို့လောက်ကြတယ်ပြီးတော့ရုပ်ရှင်တကားကိုလည်းကျွန်တော်တို့အစအဆုံးကိုငင်ငင်လေးထိုင်ကြည့်ဖို့ဆိုတာကစိတ်မရှိတော့ဘူးပေါ့ကျွန်တော်15စက္ကန့်30လောက်ကြည့်လိုက်တယ်ကြော်ကြည့်လိုက်တယ်အခုခေတ်မှာကျွန်တော်ကရွေးချယ်စရာကြီးတွေများလာတာဟုတ်အရင်တော့ဆိုရင်အခွေတစ်ခွေငှားထားတယ်ဆိုရင်ဒီအခွေကိုပဲကျွန်တော်တို့ကပြီးရထိကြည့်ရမယ်အဲ့ဒါမှပဲတန်ပါလေဇာတ်ငှားရတာဆိုတော့အခုကကျွန်တော်တို့ application တစ်ခုကို subscribe လုပ်တိုက်လိုက်ဆိုတော့ねဥပမာ Netflix ပဲထားပါဦး Netflix ကိုကျွန်တော်လားစင်ကြည့်ပေးလိုက်ပြီဆိုတော့ねအဲ့ဒီမှာရှိသမျှကားတွေကိုကျွန်တော်ကြည့်လို့ရတယ်ဆိုတော့ကျွန်တော်တို့မှာရွေးချယ်စရာတွေအများကြီးရှိသွားပြီအဲ့ဒါကြောင့်လည်းပါတယ်ပေါ့ဆိုတော့ကျွန်တော်ကဒီဗီဒီယိုကြည့်လို့မကောင်းဘူးဆိုရင်နောက်တစ်ခုကိုကြော်မယ်စိတ်ဝင်စားစရာမကောင်းနောက်တစ်ခုကိုပြောင်းမယ်အဲ့ဒီအကြေကြီးကကျွန်တော်တို့ရဲ့နေ့စဉ်ဘဝတွေကိုပါရောက်လာခဲ့တာပေါ့ဆိုတော့နေကုန်းချုံနေနဲ့ပြောမယ်ဆိုရင် Aza Rakin Titanite တွေ Infinite Score ဆိုတာကကျွန်တော်တို့တွေလွယ်ကူနဲ့ smooth ဖြစ်လို့သုံးလို့ရအောင်ရည်ရွယ်ခဲ့တာတွေမဟုတ်တော့ဘဲနဲ့ကျွန်တော်တို့ရဲ့အချိန်တွေ ion တွေကိုအဆုံးအစမရှိစုပ်ယူဖို့ဖန်တီးထားတဲ့စနစ်ဆိုးတစ်ခုဖြစ်သွားတော့တာပါပဲနီးပညာဆိုတာကကျွန်တော်တို့အသုံးချဖို့ပါနီးပညာကကျွန်တော်တို့ကိုအသုံးချသွားတာမျိုးတော့ဖြစ်မခံသင့်ပါဘူးဒါဆိုကျွန်တော်တို့ဘယ်လိုမျိုးရုံထွက်ကြမလဲရုံထွက်ဖို့ကကြတော့မဖြစ်နိုင်တော့ဘူးလေကျွန်တော်တို့ဒီ Facebook တွေ Messenger တွေ TikTok တွေဆိုတာကျွန်တော်တို့နေ့စဉ်ဘဝမှာအရေးပါတဲ့အရာတွေဖြစ်သွားပြီအလုပ်တွေတော်တော်များများလည်းဒီပုံမှာရောက်ပြီဆိုတော့ကျွန်တော်တို့ကအလုပ်တွေပါလေဆို Facebook တွေပါနေပဲလုပ်ရတာဆိုတော့ဒါကြီးကိုကျွန်တော်လုံးဝမသုံးတော့ဘူးဆိုတာဒီဘက်ခေတ်မှာလုံးဝမဖြစ်နိုင်တော့ဘူးပြီးတော့ဒါတွေအကုန်လုံးကိုဖြတ်ပြီးတော့လဲတော်တဲ့သွားနေဖို့ဆိုတာလဲမလိုဘူးပေါ့နော်ကိုယ့်ကိုတတိထားပြီးဖို့ awareness ပဲလိုတာပေါ့ဖုန်းသုံးနေရင်လည်းကျွန်တော်ကအကြာကြီးသုံးပြီးပါပြီဆိုရင်ကိုယ့်ကိုတတိပေးငါတို့ရဲ့ထောင်ကျော်တဲ့ရောက်နေပြီဆိုတော့အဲ့ဒီချိန်မှာမသုံးတော့နဲ့ထားပြီးတော့တခုအာရုံပြောင်းလိုက်တာဖြစ်ဖြစ်ရေထားတော့လိုက်တာဖြစ်ဖြစ်လမ်းထားလျှောက်လိုက်တာဖြစ်ဖြစ်လုပ်လိုက်ပေါ့လူတိုင်းမှာတစ်နေ့ကို24နာရီပဲရတယ်အဲ့တန်ဖိုးရှိတဲ့အချိန်တွေကိုဒီစက္ကန့်30စာ
ဗီဒီယိုအတူလေးတွေကြားမှာအဆုံးစားမရှိကြည့်ရင်ပို့ဆွဲတော့ဖို့ကမတန်ဘူးပေါ့နော်ကိုကဘူးသူလိုက်ရတဲ့ဗီဒီယိုတွေကြည့်နေဆိုရင်တော့ဒါကတော့ဟိုအဆင်ပြေသေးတယ်အရှိမပြောလို့ပဲဖင်လောက်တာကြီးပဲထိုင်ကြည့်နေဆိုတော့ကိုယ့်ရဲ့အခြေတွေကဒါတန်ဖို့မရှိပဲကုန်သွားမှာပေါ့အဲ့ဒါကြောင့်မလို့ပဲအဲ့ဒီဖင်လောက်တဲ့ဗီဒီယိုတွေက view တွေမီလီယံနဲ့ချီပြီးတော့တကယ်ဖန်တီးထားတဲ့လူတွေရဲ့ဗီဒီယိုတွေကဘာ view မှမရှိတာတော့ခင်ဗျားတို့မျက်မြင်ပဲပေါ့